ခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ်တော့ဒီ group အကြောင်းဖြစ်ပါတယ်ဒီ group က Strike TV အဝိုင်းအောင်ဖြစ်တော့ခဲ့တယ်ပြီးလို့ရှိရင်ဒီ group မှာပါ post ပဲ TV ဈေးအောင်မရတဲ့အတွက်ကြောင့်မို့ reachment ကျတော့ခဲ့တဲ့အတွက်ကြောင့်မို့ group quality အဝိုင်းဖြစ်တဲ့ဥစ္စာအစရဖြစ်အောင်ဘယ်လိုပြင်သွားရမလဲပြန်မှဒီ group မှာ post ပဲတင်တဲ့အခါမှာဈေးအောင်ရအောင် reachment ပြန်တက်လာအောင်ဘယ်လို setup လုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြင်အားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ပြီးလို့ရှိရင်ဒီ group owner မသိနားမလဲပဲသူရဲ့ group မှာဘယ်လိုအမှားမျိုးလုပ်ခဲ့မိတယ်ဘယ်လိုအမှား post တင်ခဲ့မိတဲ့အတွက်ကြောင့် group quality Strike TV အဝါဖြစ်တာခဲ့တဲ့ဆိုပြီးဒီနေ့ဒီအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့ဒီ group owner ပြောတဲ့အတိုင်းပဲသူရဲ့ group status ဆိုကျွန်တော်တစ်ချက်ပြမယ်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် group quality အဝါဖြစ်မှာ group has some issue ဆိုပြီးဖြစ်တာခဲ့တယ်ကျွန်တော် page quality အဝါဖြစ်တဲ့နဲ့ group quality အဝါဖြစ်တာချင်းအတူတူဖြစ်ပါတယ်သူရဲ့လောက်ဆောင်ရတဲ့ process ချင်း significant ချက်အားလုံးအတူတူဖြစ်တဲ့အတွက်ကျွန်တော်ဒီဗီဒီယိုမှာကျွန်တော်တခြားလေးပြပြရှင်းပြပေးမယ်ဖြစ်ပါတယ်ဒီမှာတစ်ချက်ကြည့်မယ်ဆို strike လေးတွေအများကြီးမှာ group quality အဝါဖြစ်တာခဲ့တယ်အခုလိုမျိုး strike အများကြီးထိတာခဲ့ပြီးဆိုရင်ကျွန်တော် group ကအခက်မသိဒီနာမှာ has been unpublished has been removed has been delete ဖြစ်တော့နိုင်တယ်ဒါမှမဟုတ် post နဲ့အပိုင်းနဲ့ပြတာခဲ့မှာ group ပျောက်သွားနိုင်တဲ့အတွက်ကျွန်တော်အထူး view ဆက်ဖို့လိုအပ်ပါတယ်ဒီ group မှာဘာလို့ဒီ strike အများကြီးထိတော့ခဲ့လဲဆိုရင်ဒီ group ကိုကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့ချိန်မှာဒီ group owner မသိနားမလဲပဲနဲ့ copy post copy video copy တက်ပုံနဲ့ပတ်သက်ပြီးထက်ကတလဲလဲတင်တဲ့အတွက်ကျွန်တော်အဲ့ဒီ content တစ်ဆင့် cooperative မှာ group quality အဝါဖြစ်တော့ခဲ့တယ်ဘယ်လို content မျိုးလဲဆိုရင်သူများ page မှာတင်ထားတဲ့တက်ပုံတွေကိုအလွယ်တကူ download ဆွဲလာတယ်သူများ website မှာတင်ထားတဲ့တက်ပုံတွေအလွယ်တကူ download ဆွဲလိုက်ပြီး edit မလုပ်ဘဲနဲ့သူရဲ့ group မှာတင်ပြီးသွားတဲ့အခါမှာဒီလိုမျိုးအဝါဖြစ်တော့ခဲ့တယ်အကယ်လို့ကျွန်တော် group မှာဖြစ်စေ page မှာဖြစ်စေကျွန်တော်ကိုယ်ပိုင် content မဟုတ်ဘဲနဲ့သူများ page ကတက်ပုံတွေအခြား website အခြား internet social media တက်ပုံတွေ download ဆွဲပြီးကျွန်တော် page မှာတင်မယ်ဆိုရင်အဲ့တက်ပုံ download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှတက်ပုံပေါ်မှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီး group မှာတင်ပြီးတော့မှဆိုရင်ကျွန်တော် copyright က looking နဲ့ပြီးလို့ရှိရင်ကျွန်တော်တစ်ခါသုံးပြီးသွားတဲ့ content ကိုနောက်တစ်ချိန်ကျွန်တော် group မှာလာတင်လို့မရဘူးနောက်တစ်ချိန်ပြန်သုံးလို့ဆိုရင်အသစ်ပြန် edit လုပ်ပြီးတင်တော့ရမယ်ဒါမှမဟုတ်အသစ်တက်ပုံရေးပြီးပြန်တင်တော့လို့ရပါတယ်ခင်ဗျာနော်နောက်တစ်ခုကျတော့ဒီ group owner မသိနားမလဲပဲနဲ့ဒီ YouTube channel က video တွေသူများ page မှာ video လုပ်ပြီးတင်ထားတဲ့ဥစ္စာတွေကိုသဘောကျလို့အလွယ်တကူ download ဆွဲလာပြီး edit မလုပ်ပဲသူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကြောင့်အဲ့ဒီ video တစ်ဆင့်သူရဲ့ page မှာအဲ့ဒီ video တစ်ဆင့်သူရဲ့ group မှာ strike လေးထိမှာအဝါရဖြစ်တဲ့ခဲ့တဲ့အဲ့ဥစ္စာနဲ့ပတ်သက်မဲ့လုံးဝတင်လို့မရပါဘူးသူများ video တွေ download ဆွဲပြီးတင်မယ်ဆိုရင်တခြားလေး edit လုပ်ပြီးတင်လို့ရတယ်အဲ့ဒီ edit လုပ်ဖို့လုံးနဲ့ပတ်သက်ပြီးကျွန်တော်တင်တဲ့ထဲမှာ video နဲ့အသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးထားတယ် edit လုပ်ဖို့လုံးနဲ့ပတ်သက်ပြီးအသေးစိတ် video လုပ်ပြီးကျွန်တော်တင်ပေးထားတဲ့ group ထဲမှာတစ်ချက်တော့ကြည့်နေပါတယ် group မှာဆိုရင်တင်တဲ့ကြီး live time အတွက်2000ခွဲဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ခုကဒီ group owner မသိနားမလဲပဲနဲ့သူကိုယ်တိုင် video တပုတ်လုပ်လိုက်တယ်အဲ့ဒီ video မှာဆိုရင်သူဒီ YouTube က video တွေနောက်တစ်ခုကျတော့ဒီ group owner မသိနားမလဲပဲနဲ့သူကိုယ်တိုင် video တစ်ခု fan deep တင်တဲ့အချိန်မှာအဲ့ဒီ video မှာနောက်ခက်တချင်းထည့်ပြီးသွားတဲ့အတွက်ကြောင့်အဲ့ဒီနောက်ခက်တဆင့် copyright ထိပြီးမှ page quality group quality အဝါဖြစ်တော့ခဲ့တယ် straight ထိတော့ခဲ့တဲ့အတွက်ကျွန်တော်နောက်ခက်တချင်းနဲ့တက်ပြီးလုံးဝတင်လို့မရဘူးကျွန်တော် group အတွက် page အတွက် video လုပ်တော့ခဲ့တယ်ဆိုရင်ကျွန်တော်နောက်ခက်တချင်းမထည့်ပဲတခြားလေး video fan TV တင်တော့မယ် HD quality နဲ့တင်တော့ခဲ့မယ်ကောင်းကောင်းလေးလုပ်ပြီးတင်တော့ခဲ့မယ်ဆိုကျွန်တော်ဆက် view လည်းကောင်းမယ် reach လည်းကောင်းမယ်ပြီးလို့ရှိရင်ကျွန်တော် video လုပ်တဲ့အခါမှာညဉ့်ညဉ့်နဲ့စကားတွေပြောပြီးတော့ခဲ့တယ်ဆိုလို့ရှိရင် misbehavior ပါညာဆိုပြီး straight ပါညာထိတော့ခဲ့တယ် reach နဲ့ကြာတော့တဲ့အတွက်ကျွန်တော် video လုပ်တဲ့အခါမှာဆိုရင်ကျွန်တော်ဒီ review လုပ်တဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်တင်တဲ့ content နဲ့အကြောင်းနဲ့ပတ်သက်ပြီး video လေးတခြားလေးလုပ်ပြီးတင်တော့မယ်ဆိုရင်ကျွန်တော်စာခဏလေးနဲ့ grow ဖြစ်ပြီးတော့ခဲ့တယ်ပေါ့နော်ဒီဥစ္စာဖြစ်တော့ခဲ့ဘယ်လိုဖြစ်သွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်လောလောဆယ်ဒီ group owner တကယ်ပဲဒီလို content မျိုးတင်ထားလားဆိုတဲ့ဥစ္စာနဲ့ပတ်သက်ပြီးသူရဲ့ group home ကိုကျွန်တော်တစ်ချိန်သွားပြီးကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့နည်းနည်းအောက်ဆင်းတော့ကြည့်မလို့ဒါကျွန်တော်ပြောတဲ့အတွက်ကြောင့်မို့သူကိုယ်တိုင်တခြားလေး fan TV edit လုပ်ပြီးတင်ထားဖြစ်ပါတယ်အရင်တော့တင်ထား content နဲ့ပတ်သက်ကျွန်တော်တစ်ချိန်ပြောပြမယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ကိုယ်ပိုင် content မဟုတ်ဘဲနဲ့သူများ page မှာတင်ထား content သူများ profile မှာတင်ထား content ကိုအလွယ်တကူဒီ page ဒီ group မှာလာပြီး sharing လုပ်လို့မရပါဘူးအခုလိုမျိုး sharing လုပ်ပြီးသွားခဲ့တဲ့ဆိုရင်ကျွန်တော် group အတွက် quality အတွက် issue မရှိပေမဲ့ကျွန်တော် group မှာတင်လိုက်တဲ့ post content တိုင်းကို reachment ကျတော့ခဲ့တယ်နောက်တစ်ခုကျတော့ဒီ group မှာတင်ထားတဲ့ post content video တွေကိုအခြား group ပေါင်းများစွာ sharing လုပ်တော့လို့မရဘူးအခြား profile အခြား page တနေရာမှာကျွန်တော် sharing လုပ်ပြီးသွားခဲ့မယ်ဆိုရင်ချက်ချင်းကျွန်တော် group အတွက် error လေးတွေတော့မလာပေမဲ့ကျွန်တော် group မှာ post တင်ပြီးသွားခဲ့တယ်ဘာညာသွားခဲ့တဲ့ဆိုရင် reachment ကျတော့ခဲ့အယောင်းဝယ်ဘာညာပါတော့ခဲ့တဲ့အတွက်ကျွန်တော် error နဲ့ပတ်သက်လုံးဝလုပ်လို့မရဘူးအခုလိုမျိုး sharing လုပ်ထားတာဆိုရင်ကျွန်တော်ဒီကနေ့ဖြတ်ပြရမယ်ဒါမှမဟုတ်ဒီ group မှာတင်ထား content အခြားနေရာမှာ sharing လုပ်ထားဆိုရင်အဲ့ဒီ content ကျွန်တော်ဖြတ်ပြရမယ်ပြီးလို့ရှိရင်ကျွန်တော်အခုနပြောတဲ့အတိုင်း
ကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့သူများစီကတောင်းအောင်ဆွဲလိုက်တက်ပုံတွေ edit မလုပ်ဘဲနဲ့ကျွန်တော်တို့ group မှာတင်ထားတယ်ဆိုရင်အဲ့ဒီတက်ပုံနဲ့ပတ်သက်အားလုံးဖြတ်ပြရမယ်အဲ့လိုမျိုးတက်ပုံပါညာရှိလို့ရှိရင်တော့ကျွန်တော် group အတွက်ဒီ NDR ရှိစေတဲ့ strike ပါညာ TV မှာ aware ဖြစ်တော့နေတယ်ဒါပေမဲ့ group အပြတ်တော့နေတယ်ပထမ step ကတော့ကျွန်တော် group အတွက် restrict မရှိမှကြားတဲ့အတွက်ကြောင့်မို့အဲ့ဒီ option နဲ့ပတ်သက်အားလုံးဖြတ်ပြရမယ်လောလောဆယ်ကျွန်တော်ဒီ content တစ်ခုဖြတ်မဲ့အတွက်ကြောင့်မို့တကယ်လို့ဒီ account ကျွန်တော်တို့ဒီaccount warranty ပေးမှဆိုကျွန်တော်ဒီဥစ္စာဖွင့်ပြီးတော့ကျွန်တော်ဒီကတဆင့်သွားလို့ရတယ်ဒါပေမဲ့ကျွန်တော် account warranty မပေးဘဲဒီတိုင်းရိုးရိုးကျွန်တော်ဖြတ်ပြီးသွားလိုက်ပါတယ်ပြီးရင်ကျွန်တော်နည်းနည်းအောက်ဆင်းသွားမယ်ဆိုလို့ရှိရင်တော့ဒီ group owner လောက်ထားတဲ့အမှားနဲ့ပတ်သက်အများကြီးဒီမှာတစ်ချက်ချင်း sharing ပါလောက်ထားတယ်ဒီမှာတစ်ချက်ဆိုအားလုံး sharing လုပ်ပြီးသွားတယ်အခုလိုမျိုးလုပ်ပြီးသွားခဲ့တဲ့ဆိုရင်တော့ကျွန်တော် group အကန့်အသတ်ဖြစ်ပြီးသွားခဲ့တယ်ဘလို့အကန့်အသတ်လဲဆိုရင်ကျွန်တော်ဒီ group မှာ follower တင်ရှိရဆိုရင်ကျွန်တော် post တင်လိုက်တဲ့ content တွေကလူအယောက်20 30ရှိပဲရောက်တဲ့အတွက်ကျွန်တော် reach ကျသွားခဲ့တယ်အကယ်လို့ကျွန်တော်ပြောတဲ့အတိုင်း step တွေလိုက်နာပြီးသွားခဲ့တယ်ဒီဥစ္စာ content မှာဖြတ်ပြီးမှအမှားနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးမှလုံးဝ original content genuine content video လောက်တဲ့ခါမှာလုံးဝ HD quality video အထက်မှာစကားပြောတဲ့ဥစ္စာလဲတန်ရှင်းတည့်ရတဲ့ဥစ္စာလုံးဝ quality ရှိတဲ့စကားလေးတွေပြောပြီးသွားခဲ့တယ်နောက်တစ်ချင်းမထက်ပဲသွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဥစ္စာခဏလေးတဲ့ view တွေပါပြန်တက်လာမယ် page quality ဒီ group quality ဆင်းတော့ခဲ့တဲ့ဆိုရင်ကျွန်တော်တင်လိုက်တဲ့ video ရဲ့ notification ကကျွန်တော် group မှာ follower တသိန်းရှိရဆိုရင်အဲ့တသိန်းရှိအားလုံး notification ရောက်ပြီးမှပြီးလို့ရှိရင်ဒီ group နဲ့ follower မဖြစ်တဲ့အခြားလူတွေဆိုတဲ့ဒီ group က suggest ပေးတဲ့အတွက်ကြောင့်မို့ဒီ group နဲ့ related ရှိတဲ့ content တွေ related ရှိတဲ့လူတွေကိုလည်း automatic ပို့ပေးတဲ့အတွက်ကြောင့်မို့ follower အတက်တွေတိုးလာပြီး reach engagement ကောင်းလာမယ်ဈေးအောင်ဈေးဝယ်လေးတွေအဆင်ပြေလာမယ်နောက်တစ်ဆက်မှာတော့ဒီ group မှာရှိတဲ့အမိုင်းနဲ့ပတ်သက်ပြီးအားလုံးဖြတ်ပြီးသွားခဲ့ပြီဆိုရင်ဒီ group ကိုကျွန်တော်တို့ဒီ Facebook team နဲ့ review ပြန်တင်ပြီးဆင်းအောင်လုပ်သွားမယ်အတွက်ကြောင့်မို့ part 2 video မှာဒီ group quality ဆင်းအောင် Facebook team ကိုဘယ်လို request ပြီးတင်ပြီးသွားရမလဲဆိုအားလုံးကျွန်တော်ပြပြပေးမယ်လောလောဆယ်မှာတော့ဒီ page မှာဒီ group မှာ sharing လုပ်တဲ့ content လေးတွေပဲရှိတဲ့အတွက်ကြောင့်ဒီ content နဲ့ပတ်သက်ပြီးအားလုံးကျွန်တော်ဖြတ်ပြီးသွားရမယ်ဒီဥစ္စာဖြတ်လို့ပြီးသွားခဲ့ပြီဆိုရင် part 2 video မှာ request ပြီးတင်မှုဒီနဲ့ပတ်သက်ပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီနေ့ဒီမှာဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်